စစ်ကောင်စီနဲ့ gentleman agreement ပေါ့အခုဖြစ်ခတ်ရစဲစားတဲ့ဟိုတစ်နှစ်ကျော်အခုကာလအတွင်းမှာပေါ့နော်စီရေးချင်းတွေကိုရေဘူးကခြုံငုံပြီးပြောမယ်ဆိုရင်တည်ငြိမ်မှုကပိုရှိလားဒါမှမဟုတ်ဟိုတင်းမာမှုတွေရှိနေလားပိုခိုင်ဒုက္ခတို့ဘယ်လိုသုံးသက်ချက်မျိုးပေးခြင်းလဲတစ်နှစ်ကျော်ဒါကာလအတွင်းကိုဟုတ်ကဲ့ခင်ဗျာဒီတစ်နှစ်ကျော်ဒီအပြစ်ခတ်တွေရထားတဲ့ကာလမှာတော့ဒီပြစ်ခတ်တိုက်ခိုက်မှုတွေဟိုကြီးကြီးမားမားမဖြစ်တင်ပဲလဲပဲဟိုတစ်ဖက်မှာတော့ဒါမြန်မာစစ်တပ်ဘက်ကတော့ဒီဒီလူလူထုတွေရဲ့ဒီလက်လိုက်ကသားသွားလာခြင်းတွေကိုကန့်ကတ်တာတွေတော့ဒီအခြေခံဒီကုန်ပစ္စည်းတွေဖြစ်တဲ့ဖန်စီခါဒီရှင်းဝါပစ္စည်းတွေတည်ယူတာတွေကိုဟိုလုံးဝပိုက်ဆို့ခံကြတာဒီပေါ့နော်အဲ့ဒါတွေကိုမြန်မာစစ်တပ်ကတောင်းလျှောက်လုပ်နေတာရှိတယ်။ဆိုတော့ဒီအချိန်တွေကတော့ဒီဆက်ဖြစ်နေတဲ့ကာလ၃-၅ချက်ကိုတချို့နေရာတွေမှာနေပြီးတော့မြန်မာစစ်တပ်ကတာစီကန်တာမှုတွေလုပ်လာတာရှိတယ်ဗျ။ဆိုတော့ဒါကြောင့်မို့လို့ဒီမြန်မာစစ်တပ်ကအခုလိုမျိုးဒီလုံးဆောင်တာတွေနောက်ဒီရွာတွေခြေကိုနောက်စစ်ကြောင်းတွေဟိုဝင်လာပြီးတော့မှဒီဘုံကြီးကြောင်းတွေမှာညာအိတ်တာတို့နောက်ဒီဘုရားကြီးဒီအဲ့ဒီလိုဒီသာသနိကအဆောက်အဦနေရာတွေမှာပြသထားတာတို့အဲ့လိုမျိုးတွေကတော့မြန်မာစစ်တပ်ကနေပြီးတော့ဒီတောင်းချောက်လုပ်နေတာပေါ့နော်တစ်ဖက်မှာလည်းပဲဒီဒေသခံပြည်သူတွေကဒီမြန်မာစစ်တပ်တွေဝင်လာပြီးဆွေးရှင်ရင်ဒီမလုံခြုံမှုတွေနောက်ဒီခီးတော်လာရဲ့အခက်အခဲတွေအဲ့လိုမျိုးတွေတော့တောင်းချောက်ဖြစ်နေတာတို့ရှိသေးကြဟိုပြောရမယ်ခြုံပြီးတော့ပြောရမယ်ဆိုလို့ရှိရင်တော့ဒီအခြေအနေဟာဟိုတစ်ဖက်နဲ့တစ်ဖက်ဒီယုံကြည်မှုတည်ဆောက်ရေးမှာဒါအများကြီးဟိုအတားအဆီးအနောက်အခြေတွေဖြစ်တာပေါ့အဲ့တော့တလက်စားတဲ့မေးပြစီတစ်ဖက်မှာလဲစစ်ကောင်စီက2022ခုနှစ်အတွင်းမှာသူတို့ NCA မထိုးရသေးတဲ့အဖွဲ့တွေရောအကုန်လုံးနဲ့ပေါ့နော်ဟိုငိမ့်ညိုင်းအတွက်နောက်တစ်ဆင့်ဟိုသဘောတူညီမှုရအောင်လုပ်မယ်လို့ဗိုလ်ချုပ်စော်မင်းတွန်းကသတင်းစာရှင်းလင်းပွဲမှာပြောထားတာရှိပါတယ်သူတို့အဆင့်တစ်ခုထိရအောင်လုပ်မယ်လို့ဟိုအသေးချာကိုပြောထားတာဆိုတော့အဲ့ဒီလိုမျိုးအခြေအနေနဲ့ပတ်သက်ပြီးအေးအေးကိုစကားပြောလာတာဟိုတရားဝင်လက်မှတ်ထိုးဖို့ bilateral ပဲဖြစ်ဖြစ်ပေါ့နော်ငိမ့်ငိုင်းအတွက်စကားကမ်းလှမ်းတာတွေရှိပြီလားဗျဟိုလက်ချင်းရှင်ကြီးတော့ဟိုအဲ့လိုမျိုးဟိုပြောလာတာတွေတော့မရှိသေးဘူးဗျဟုတ်ကဲ့သူ့ရဲ့သတင်းစာရှင်းလင်းပွဲပြောကြချက်ခုနလိုပြောကြချက်အပေါ်မှာရောကိုခိုင်ဒုက္ခအနေနဲ့ဘယ်လိုသုံးသက်ချက်မျိုးမှတ်ချက်မျိုးပေးခြင်းလဲဗျဟောဒီဟာကတော့ဒီဟိုတကယ်စိတ်ရင်းစေတနာမှာနဲ့ငိမ့်ငိုင်းရည်တည်ဆောင်မယ်ဆိုလို့ရှိရင်တော့ဟိုတစ်ဖက်နဲ့တစ်ဖက်ဟိုဘာကံနဲ့ဒီစိတ်နဲ့စိတ်ထားနဲ့ဆွေးနွေးမယ်လို့ရှိရင်တော့ဒါအခြေအနေကတော့ဒါတမျိုးပြောင်းနိုင်တာပေါ့ဒါမဲ့လို့ဟိုအရင်တုန်းကဖြစ်ခဲ့တဲ့အနေအထားတွေအားလုံးကိုကျွန်တော်တို့ခြုံပြီးတော့သုံးသပ်ရမယ်လို့ရှိရင်တော့ဒီမိန်းမရင်းဆွေးနွေးပွဲတွေဟာတော့ဟိုတကယ်ကြီးကြီးရောက်ရောက်ဒီအောင်မြင်ခဲ့တာမရှိသေးဘူးပေါ့နော်ဟိုတစ်ဖက်ကပြောမယ်လို့ရှိရင်ဒီဟန်ကြဆွေးနွေးတဲ့ပုံစံမျိုးတွေဖြစ်နေတယ်ဟိုဒါကြောင့်မို့လို့အဲ့ဒီညညရေးဆွေးနွေးမယ်ဆိုလို့ရှိရင်တော့စိတ်နေစိတ်ချတယ်ပေါ့နော်အခုလက်ရှိဒီမြန်မာစစ်တပ်ကသူတို့ဒီလုံးနေတဲ့အမျိုးကြဟိုမိပြွာတွေကနေပေါက်ခတ်ပြီးတော့မှဒီတကယ်မှန်ကန်တဲ့ဟိုတကယ်ညညရေးကိုဥတည်တဲ့ဒီအပြုတ်ဆိုအပြုတ်မှုအလောက်ကင်နေပေါ့နော်အဲ့ဒါတွေအားလုံးကိုပြောင်းလဲပြီးတော့မှလုပ်ဖို့လိုတယ်လို့တော့ကျွန်တော်ကအဲ့လိုမြင်နေကြနာဒါတော့ကျွန်တော်အေအေနဲ့ရခိုင်ငိမ့်ငိုင်းနဲ့ပတ်သက်တဲ့အခြေအနေပေါ့နော်တခြားရခိုင်ဒေသအပြင်တခြားအပိုင်းမှာဖြစ်နေတဲ့တခြားဟို PDF တွေ UNG တွေတခြားသောတိုင်းဒေသလက်နက်ကိုင်အဖွဲ့တွေရဲ့အခြေအနေပေါ်ရောကိုခိုင်သူကတော့အေအေနေနဲ့ဟိုဘလို့မှတ်ချက်ပြုပြောလို့လဲဗျာလက်ရှိအခြေအနေပေါ်ရေဘူးကသုံးသက်ချက်ပေါ့ဗျာကျွန်တော်တို့ကတော့ဒီကျွန်တော်တို့ရဲ့ဒီရခိုင်လမ်းစဉ်တိုင်းဟိုကျွန်တော်တို့ကတော့ရှိတတ်နေတာဖြစ်တယ်ဗျာဟုတ်တယ်လို့တစ်ဖက်မှာလည်းပဲဒီအဖိနိုင်ခံဒီမြန်မာပြည်သူလူထုတရားလုံးရဲ့ဒီအဖိနိုင်ခံဘောကလမ်းမြောက်ရေးဒီဆရာနာရှင်အောက်ကလမ်းမြောက်ရေးကြိုးပမ်းမှုတွေကိုဟိုကျွန်တော်တို့ကတော့ဒါဟိုလေးစားအတိအမှတ်ပြုတာပေါ့နော်ဟိုပြောရမယ်ဆိုလို့ရှိရင်တော့ဒီမြန်မာပြည်မနေပြည်သူလူထုပေါ့နော်အထူးသဖြင့်ဒီဗမာလူမျိုးတွေကဟိုဆရာနာရှင်တနည်းချုပ်ကြီးရေးဆိုပြီးတော့အိုလာတာကနော်တကယ့်ဒီဟိုအခု2021ဒီဖေဖော်ဝါရီလပြည်နေအာနာပင်းကြီးရဲ့နောက်ပိုင်းမှာပဲဟိုကြေကြေလောင်လောင်ဖြစ်လာတာအရင်တုန်းကဒီဆရာနာရှင်ဆန်းရှုံကြီးဆိုတာကိုဟိုအိုပြီးတော့မှတကယ်ဒီဟိုခုကဒေါ်လာတိုက်ခိုက်နေတာကဒီဗမာမဟုတ်တဲ့တခြားတိုင်းရင်းသားလူမျိုးတွေဖြစ်တယ်ဆိုတော့အခုဒီ2021ဖေဖော်ဝါရီဒီနောက်ပိုင်းမှာဒီတီမနဲ့ဗမာလူထုကလည်းပဲဒီဆရာနာရှင်စနစ်အမည်ပြောရေးကိုတော့ဒီလက်နက်ကန်ကြီးတော့တကယ်ဒေါ်လာပုံကန်လာကြတဲ့အခါကျတော့
ဟိုဒါကတော့ပြောမယ်ဆိုလို့ရှိရင်တော့ဒီမြန်မာပြည်နိုင်ငံရေးမှာတကယ်ထူးခြားတဲ့အဆင့်တစ်ဆင့်အပြောင်းလဲလို့ပြောလို့ရတာပေါ့ဟိုဒါမဲ့လို့ဒီထက်ဟိုပို့ပြီးတော့မှဒီဟိုတကယ်ဟိုမှန်ကန်တဲ့စိတ်နဲ့စိတ်ချနဲ့တော့ဒီမြန်မာပြည်သူတရားလုံးဟိုတကယ်ဒီပြောမယ်ဆိုလို့ရှိရင်တော့ပြည်ထောင်တွေကိုစုထားတဲ့ဟိုပြည်ထောင်စုအပေါင်းသားမျိုးကိုတော့စိတ်နဲ့စိတ်ချမှန်မှန်ကန်ကန်နဲ့တကယ်လုပ်မယ်ဆိုလို့ရှိရင်တော့အော်အတိုင်းသာတစ်ခုရှိတော့ကျွန်တော်တို့ဒါခီးပေါင်းနိုင်တယ်လို့တော့ဟိုသုံးသပ်လို့ရတာပေါ့ဟုတ်ကဲ့အဲ့တော့ခုနကခိုင်ဒုက္ခပြောသလိုရခိုင်ရဲ့ဒီရခိတလမ်းစဉ်အတိုင်းဆက်ပြီးခြိတက်နေတယ်လို့ပြောထားတာဆိုတော့လေအဲ့ဒီရခိတလမ်းစဉ်နဲ့ပတ်သက်ပြီးရှင်းရှင်းလင်းသိအောင်ပြောမယ်ဆိုရင်ဘယ်လိုများပြောကြားပေးလို့ရနိုင်မလဲခင်ဗျာကျွန်တော်တို့ရဲ့ဒီရခိတလမ်းစဉ်ဆိုတာကတော့ကျွန်တော်တို့ဒီရခိုင်လူမျိုးတွေရဲ့ကံကြမ္မာကိုဟိုရခိုင်လူမျိုးတွေကိုယ်တိုင်ဒါဟိုကျွန်တော်တို့လက်နဲ့ဖန်တီးရစ်တယ်ဗျ။အော်ကျွန်တော်တို့ဒီအခုကျွန်တော်တို့ရတဲ့ရတိုင်းတဲ့အဖွင့်ရေးတွေကိုကျွန်တော်တို့ဘသူစီကမှကျွန်တော်တို့တောင်းယူနေတာမဟုတ်ဘူး။ကျွန်တော်တို့လူမျိုးတွေရဲ့ညီညွတ်မှုနဲ့ကျွန်တော်တို့ကိုယ်တိုင်နေပြီးတော့မှဒါတည်ထောင်ယူရမယ်ဆိုတော့ဟိုခိုင်ရချက်ပေါ်မှာကျွန်တော်တို့ကဒါတည်ထောင်ပြီးတော့ယူနေတာဖြစ်တယ်။ဟိုရှေ့ကိုလည်းပဲကျွန်တော်တို့ကဒီတိုင်းပဲဆက်ပြီးတော့ကျွန်တော်တို့ဒါဟိုကျွန်တော်တို့ရဲ့ဒီဟိုရခိုင်လူမျိုးတွေရဲ့ဟိုအချုပ်ချာအာဏာပေါ့ဗျာနော်အဲ့ဒီကိစ္စတွေအပါဝင်ကစားရခိုင်လူမျိုးတွေရဲ့ရပိုင်ခွင့်တွေအားလုံးကိုဟိုကျွန်တော်တို့ကိုယ်တိုင်ဒါကျွန်တော်တို့ဟိုမရရတဲ့နည်းနဲ့နေပြီးတော့ကျွန်တော်တို့တည်ထောင်ပြီးတော့ယူသွားမယ်ဆိုတဲ့သဘောဖြစ်တယ်ဗျာဟုတ်ကဲ့ခုနကလေးပြန်ကောက်ချင်ပါတယ်မြန်မာလူထုတွေအနေနဲ့ပြည်မမှာပါအခု2021အာဏာသိမ်းပြီးနောက်မှာလက်နက်ကင်ပြီးတော့ဆေးရနာရှင်ကိုတော်လှန်ကြတယ်ဆိုတော့အခုလက်ရှိအနေအထားကိုကြည့်မယ်ဆိုရင်စစ်ကောင်စီကိုအခုဝိုင်းပြီးတော့ကျွန်တော်တို့ဟိုစန့်ကျင်တိုက်ခိုက်နေတဲ့အပိုင်းပေါ့နော်အားလုံးကသွားမယ်ဆိုပြီး NUG ကစော်ဝေါ်ထားတဲ့အနေအထားမျိုးကတခုရှိတယ်တစ်ဖက်ကလည်းစစ်ကောင်စီကငြင်းငြင်းရေးနဲ့ပြန်ပြီးတော့ခုနလိုစစ်ဆက်စကားပြောမယ်ဆိုတဲ့အပိုင်းရှိတယ်ပေါ့နော်အဲ့တော့လောလောဆယ်အင်းအနေနဲ့ဘလူမူဝါဒံမျိုးနဲ့သွားဖို့ရှိလေ။ကျွန်တော်တို့ကတော့ဒီကျွန်တော်အရင်ပြောတဲ့အတိုင်းပဲကျွန်တော်တို့ကဒီရခိုင်လမ်းစဉ်နဲ့ရှိတက်လာတာကျွန်တော်တို့ဒီ2009နောက်ပိုင်းကနေပြီးတော့မှအခုဒီ2022ထိပေါ့နော်ကျွန်တော်တို့ရဲ့လမ်းစဉ်တိုင်းကျွန်တော်တို့ရှိတက်လာလို့ကျွန်တော်တို့ခရီးကားတော့တော်တော်ပေါ့နေပြီ။ဟိုဒီကြားထဲမှာမှဒီ2023မှာဒီမြမစစ်သားကအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာဟိုအခြေအနေတွေကတော့ပြောင်းလဲလာတာတွေတော့ရှိတာပေါ့နော်။ဟိုဒီကြားထဲမှာတော့ကျွန်တော်တို့ကတော့ဒီဟိုဒီဆက်နဲ့ဒီဆက်နာရှင်စနစ်ဆန်းကျင်ရေးဟိုဒီကျေးဇူးနေတဲ့ဒီတခြားတိုင်းရင်းသားလက်နက်ဆိုင်ဖွဲ့စည်းတွေနဲ့ပဲဖြစ်ဖြစ်ပေါ့နော်။ဒီကျွန်တော်တို့ဘုံရန်သူတို့ဥပဒေတိုက်ရေးအပေါ်မှာဟိုကျွန်တော်တို့ကတော့ဒါတူတာကိုတွေးလို့ပြီးတော့မှဒါမတူတာကိုခွဲလို့ဆိုတဲ့အနေအထားမျိုးနဲ့ကျွန်တော်တို့ဆွဲပြီးတော့ဒါရှိတဲ့ပေါ်မှာဖြစ်တယ်ဗျာ။ဟုတ်ကဲ့အဲ့တော့ဟိုရခိုင်ပြည်နယ်အရေးအတွက်ကောရခိုင်လမ်းစဉ်အတွက်ကောဟိုဒီပမာပြည်ဆိုတဲ့ဒီတစ်ခုလုံးအတွက်ကောပေါ့နော်နိုင်ငံတကာရဲ့ဟိုစစ်ဆက်ပြည်နိုင်ရေးဆိုတဲ့လမ်းကြောင်းကိုသူတို့ကဟိုဖြစ်စေခြင်းကြတယ်အာဆီယံပါဝင်အဲ့တော့ခုနလိုစကားပြောပြီးစစ်ဆက်ဆွေးနွေးမဲ့လမ်းကြောင်းအပေါ်မှာရောကိုခိုင်ဒုက္ခလူနဲ့ဘယ်လိုသဘောထားပေးခြင်းလဲဖြစ်နိုင်ခြင်းရှိမရှိဒါမှမဟုတ်လဲအောင်မြင်နိုင်မဲ့အနေအထားစသည်ဖြစ်ပေါ့နော်အဲ့ဒါလေးတစ်ခုလောက်ပြောပေးပါအောင်မြတ်ဟုတ်ကဲ့ဆိုရင်လည်းပတ်သက်ပြီးတော့ကျွန်တော်တို့ကတော့ဒါတောက်လျှောက်ဟိုတဘောက်ဖွင့်ထားတဲ့ဟိုအခွင့်အရေးဖြစ်တယ်ဗျ။တော့ကျွန်တော်တို့တွဲဆောင်ဆွေးနွေးရေးကိုဘယ်တော့မှဒါကြိုးခိုင်းခဲ့တာမရှိဘူး။ဒါပေမဲ့လို့ဒီတွဲဆောင်ဆွေးနွေးရေးအပေါ်မှာကျွန်တော်တို့ရဲ့အသေးချုံရပြောရမယ်ဆိုလို့ရှိရင်တော့ဒီအရင်လုပ်ခဲ့တဲ့တွဲဆောင်ဆွေးနွေးပွဲတွေကဟိုတကယ်ထိထိရောက်ရောက်အောင်မြင်ခဲ့တာဘာမှမရှိဘူးလို့ပြောလို့ရတယ်။ဆိုတော့အခုလည်းပဲဒီဟုတ်ကဲ့ကျွန်တော်ဆွေးနွေးရေးနဲ့ရှိတဲ့ပြီးတော့ကောင်းမယ်ဆိုလို့ရှိရင်တော့ခုနကကျွန်တော်ပြောခဲ့သလိုမျိုးဒီတကယ်ဗန်ကန်နဲ့ဒီစိတ်နေစိတ်ထားဟိုအခြေခံသဘောတရားတွေကိုပြောင်းလဲဖို့တော့လိုတာပေါ့နော်ဥပမာပြောရမယ်ဆိုလို့ရှိရင်တော့ဒီမြန်မာနိုင်ငံရဲ့နိုင်ငံရေးအာဏာကိုဗမာလူမျိုးတစ်ခုတည်းကပဲရှောက်ကန်ထားမယ်ဆိုတော့ဒီဗမာနိုင်ငံရဲ့သမားတချို့နဲ့ဗမာပြည်ဝါဒီတချို့ရဲ့ဒီဟိုစိတ်နေစိတ်ထားပိုင်းကိုတော့ဒါအများကြီးပြုပြင်ပြောင်းလဲပြီးတော့မှဒီနိုင်ငံအားလုံးပိုင်တဲ့တော့အားလုံးနေပြီးတော့မှဒါဟိုတရားမျှတမှုရှိရှိနဲ့ဒါရတဲ့နဲ့ရပိုင်ခွင့်ဒီအားလုံးကိုဒါတည်ငြိမ်ရရမယ်ဆိုတော့ဒီတော့ဒီတရားမျှတတဲ့စိတ်ဓာတ်မျိုးကိုအဲ့လိုမျိုးမွေးမြူပြီးတော့မှနော်ပြောင်းလဲပြီးတော့မှအဲ့လိုတကယ်မှန်ကန်တဲ့ဒီစိတ်နဲ့စိတ်ဓာတ်နဲ့ဆွေးနွေးမယ်ဆိုလို့ရှိရင်တော့ဟိုဒီတစ်ဖက်နဲ့တစ်ဖက်နေပြီးတော့ဒါနှိမ့်နိုင်လို့ရနိုင်တဲ့အနေအထားမျိုးတော့ဟိုဖြစ်လာနိုင်တာပေါ့ဒါပေမဲ့အခုအချိန်ကြီးတော့အဲ့ဒီလိုဟိုသဘောထားမျိုးကျွန်တော်တို့ကမသိခင်ရသေးဘူးဆုံးမဆုံးလို့ကျင်တော့ဒီငင်းကြေးဆွေးနေတယ်ဆိုတာကလည်းပဲเนาะဒီတစ်ဖက်ကိုငင်းထားပြီးတော့မှနောက်တစ်ဖက်ကိုဖိတ်လိုက်တဲ့မူဝါဒနဲ့ဟိုတောက်ချောင်းနေပြီးတော့မှအဲ့လိုမျိုးလုပ်လာတာဖြစ်တယ်
ဆိုတော့ဟိုအခုလည်းပဲအဲ့ဒီစိုင်းနေစိုက်ထားမျိုးကိုမပြောင်းပဲဆက်ပြီးတော့ဒီတိုင်းသွားမယ်ဆိုလို့ရှိရင်တော့ဒီမြန်မာနိုင်ငံကတော့ဒါဟိုအလုံးစုံပြည်သူရေးကိုဒါဥတည်သွားနိုင်တဲ့အနေအထားမျိုးဖြစ်တယ်လို့ကျွန်တော်တို့ကတော့အဲ့လိုပဲသုံးသပ်ထားတယ်ဗျ။ဟုတ်ကဲ့ကိုခိုင်သူကကျေးဇူးအများကြီးတင်ပါတယ်အခုလိုစိတ်ဖြစ်လက်ရှိပြောပေးတာ